အားလုံးပဲမင်္ဂလာပါအစင်မြင်စေဝါကျွမ်းကျင်အကူ free course ကနေကြိုးဆိုပါရစေဆရာဒီ course လေးကိုလုပ်ချင်နေရတော့ကြာပြီအခုမှစပြီးတော့မှ lesson 1 video စပြီးတော့မှသင်ပေးပါမယ်ဒီသင်တန်းလေးကကြတော့ပေါ့နော်အားလုံးအခမဲ့တက်ရောက်နိုင်တယ် free course ဖြစ်တဲ့အားလုံးကိုဒါဝင်ညပေးချင်တာပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဒီသင်တန်းလေးပြီးသွားလို့ရှိရင်တော့ပေါ့နော်ဆိုတော့ဒီလိုဆံပွဲဖြေလို့ရမယ်လာစဉ်ပေါ့နော်ဆံပွဲဖြေလို့ရအောင်လဲစီစဉ်ပေးသွားမှာဖြစ်ပါတယ်ဒီဟာမတိုင်ခင်ကအရှိမbasic pharmacist 8 course ကိုလည်းဝင်ရောက်ပြီးတော့မှ join လို့ရပါသေးတယ်အဲ့ဒါလည်းတက်ပြီးပြီဆိုလို့ရှိရင်တော့အခု advanced pharmacist 8 course ပေါ့နော်အဆင့်မြင့်ဆေးဝါးကျွမ်းကျင်အခုသင်တန်းကိုပြန်ပြီးတော့ join လို့ရပါတယ်အဲ့တော့ဒီသင်တန်းလေးမစခင်မှာ course လေးမစခင်မှာပေါ့နော်ဆရာပြောချင်တဲ့ဟာလေးတွေ introduction လေးတွေအရင်ပြောရပါမယ်။ဒီ course လေးကကြတော့ဆေးဝါးကျွမ်းကျင်အကူတရားအနေနဲ့ပေါ့နော်။ဆေးဆိုင်တွေမှာဘာတွေဘယ်လို role တွေရှိတယ်ဘယ်လိုကူညီပေးရမလဲဆိုတဲ့ဟာလေးကိုပြောပြသွားမယ်ပေါ့နော်။ဆေးတွေရဲ့ handling လုပ်တဲ့လုပ်ပုံလုပ်နည်းပေါ့နော်။ဆေး handling လုပ်တဲ့ချိန်ကြလို့ရှိရင်ဘယ်လိုတွေလုပ်ရမလဲဘယ်လိုပုံစံတွေနဲ့လုပ်ရမလဲဆိုတဲ့ဟာလေးတွေကိုလည်းပြောပြပေးသွားပါမယ်။ပြီးတော့အဲ့ဒီ work ethic နဲ့ပတ်သက်တဲ့အကျင့်ဝတ်ပိုင်းလေးတွေကိုပြောပြပေးသွားမယ်။နောက်တစ်ခုကကြတော့ဒီ professional behavior ဆိုတဲ့ဒီတကယ်အလုံးမှာကိုထားတင်ထားလိုက်တဲ့အမှုအကျင့်လေးတွေကိုလည်းပြောပြသွားမယ်။နောက်တစ်ခုကကြတော့ good pharmacy practice ဆိုတဲ့ GPP ပေါ့နော်ဒီဆေးဆိုင်တွေမှာကောင်းတဲ့အလေးထားတွေကဘယ်လိုတွေရှိတယ်ဆိုတဲ့ဟာလေးကိုလည်းပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒါတွေပြောပြပေးသွားပြီဆိုရင်တော့ဆိုတော့ဒီဆေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအရင်တော့ဗီဒီယိုတွေထက်ကိုပို့ပြီးတော့အသေးစိတ်ပေါ့နော်ဟိုအသေးစိတ်ကိုပြပြသွားမယ်ပြီးလို့ရှိရင်ဒီဆေးရဲ့ interaction တွေအကြောင်းတွေပြီးရင် side effect တွေကိုလည်းတကယ်ဝင်ပြပြသွားမှာဖြစ်ပါတယ်ဆိုတော့ဒီသင်တန်းလေးကကြတော့ပေါ့နော် lesson က20လောက်ထိရှိပါမယ်တစ်ပတ်ကို2ရက်ပေါ့စနေတနင်္ဂနွေအမြဲတမ်းကိုသင်ပေးသွားမှာဖြစ်ပါတယ်စနေနေ့ကြာလို့ရှိရင်တော့ဗီဒီယိုတစ်ခုနဲ့တနင်္ဂနွေနေ့ကြာလို့ရှိရင်တော့နောက်ဗီဒီယိုတစ်ခုအဲ့လိုမျိုးသင်ပေးသွားမှာပဲအပတ်တိုင်းသင်ပေးသွားမှာဖြစ်ပါတယ်အဲဆိုလို့ရှိရင် lesson 1 လေးစလိုက်ကြရအောင်နော် lesson 1မှာတော့ပြောရမယ့်အကြောင်းအရာကတော့ foundation of professional pharmacist ပေါ့နော် foundation ဆိုတာတော့အခြေခံတည်တင်းထိတိုက်တဲ့ဟာလေးတွေပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဘာတွေသိရမှာလဲဆိုလို့ရှိရင် what is pharmacist ဆိုတော့ pharmacist တက်ပြီးပြီဆိုလို့ရှိရင်ပေါ့နော်ဒီအကုန်လုံးဆေးဝါးနဲ့ပတ်သက်ပြီးတော့မှရသွားပြီးနားလည်သွားပြီလို့ထင်ကြရအောင်နော်တကယ်တမ်းကျတော့ pharmacist ဆိုတဲ့ဟာကျတော့ဆေးဆိုင်မှာကိုကကူညီပေးတဲ့သဘောပေါ့နော် pharmacist ဆိုတာကျတော့ pharmacy ဘွဲ့ရထားတဲ့လူတွေပေါ့နော်အဲ့တော့မြန်မာလိုဆိုတော့ဆေးဝါးပညာရှင်လို့ခေါ်မှာပေါ့နော်ဆေးဝါးပညာရှင်လို့ခေါ်မယ်အဲ့ဒီ pharmacist တွေရဲ့ supervision ပေါ့ကြီးကြပ်တဲ့အောက်မှာကိုကလောက်ရမှာဖြစ်ပါတယ်အဲ့တော့ပြီးနောက်တစ်ခုကကျတော့ဒုတိယအချက်အနေနဲ့ဆိုလို့ရှိရင် help in dispensing help ဆိုတာကိုညီပေးရပါတော့ dispensing ဆိုတာကျတော့ဆေးတွေကိုထည့်ပေးတာလို့ခေါ်ပါတယ်ဟိုလိုမျိုးပေါ့လူနာတယောက်လာဝယ်တယ်ဆိုလို့ရှိရင်ဆေးတွေကိုစီစဉ်ပေးတယ်ထည့်ပေးအဲ့ဒါကိုပြောတာနော် labeling ဆိုတာကျတော့ label တက်တယ်ပေါ့နော်ဒီဟာလေးကဘယ်လိုဘယ်နှချိန်တောင်းရမလဲဘယ်လိုတောင်းရမလဲဆိုတဲ့ဟာလေးပေါ့ stocking ဆိုတာတော့ဆေးဆိုင်မှာရှိတဲ့လက်ကျန်ဆေးတွေကိုကျန်ရှိနေတဲ့ဆေးတွေကိုဘယ်လိုမျိုး manage လုပ်တယ်လဲပေါ့နော်လုပ်ရမလဲဆိုတဲ့ဟာလေးတွေကိုယ့်ရဲ့ role ပါပြီးလို့ရှိရင်နောက်တစ်ခုကကျတော့ customer service ပေါ့ဒီလူနာတွေဆေးလာဝယ်တဲ့လူတွေ customer တွေကိုကိုကပြောဆိုဆက်ဆံပေးရမယ်ရှင်းပြပေးရမယ်ဆိုတဲ့အပိုင်းမှာကူညီပေးရမယ်ပေါ့နော်ပြီးတော့တတိယအချက်ကကျတော့ must follow instruction carefully ဆိုတာကျတော့ဒီညွှန်ကြားတဲ့အတိုင်းပေါ့နော်ညွှန်ကြားတဲ့အတိုင်းမှာဂရုတစိုက်လိုက်ပြီးတော့လုပ်ပေးရမှာဖြစ်ပါတယ် not give medical advice ဆိုတာကျတော့ဆေးပညာနဲ့ပတ်သက်ပြီးတော့မှအကြံပြုချက်တွေကိုကိုယ့်အကူပေးလို့မရဘူးပေါ့နော်တချို့ဆေးပေးပြီးတော့မှဒီဟာမျိုးဒီယောဂဖြစ်ရင်တော့ဟိုဆေးတောက်တင်တယ်ဟိုယောဂဖြစ်ရင်တော့ဒီဆေးကိုတောက်တင်တယ်ဆိုတဲ့ဟာမျိုးတွေကိုအကြံဉာဏ်ပေးလို့မရဘူးเนาะပြီးရင် keep the pharmacy area clean ဆိုတော့ဒီ pharmacy နဲ့ဆေးဆိုင်နဲ့ပတ်သက်တဲ့ area လေးတွေကိုတန်ရှင်းထားရမယ်ပြီးလို့ရှိရင်ရေတွေဘာတွေမရှိရဘူးချော်လဲရတွေဘာတွေဖြစ်တဲ့ဟာမျိုးတွေလည်းမထားရအောင်ပေါ့เนาะပြီးလို့ရှိရင်နောက်တစ်ခုကကျတော့ organize ဆိုတာကျတော့ကောင်းကောင်းမွန်ဖွဲ့စည်းမှုပုံစံလေးကိုကောင်းမွန်အောင်ထားရမယ်အခုတာဝန်ပေါ့နော်အဲ့တော့ pharmacist တယောက်ရဲ့တာဝန်တွေကဒီဟာလေးတွေဖြစ်ပါတယ်နောက် slide တစ်ခုကြည့်အောင်နော်တကယ်တာဝန် main duty တွေကတော့ဘာတွေလဲဆိုလို့ရှိရင် dispensing support ဆိုတာခဏပြောလို့ပဲဒီဆေးတွေကိုဖြန့်ပေးတဲ့နေရာမှာကူညီပေးရမယ်ပေါ့နော်ပြီးနောက်တစ်ခုကကျတော့အဲ့ဒီဆေးဖြန့်ပေးရဆိုတဲ့နေရာမှာကျတော့
ဆေးလုံးတွေတစ်ခါကျရင်ရည်ရတယ်ဆေးကတ်တွေရည်ရတယ်ပေါ့နော်ကြီးတွက်ပေးရတယ်ပြီးလို့ရှိရင်အကယ်၍အရေးဆေးအရေးဆိုလို့ရှိရင်တော့မန်ရှာလုပ်ပေးရမယ်ပေါ့နော်ဘလောက်ထည့်ရမယ်ဆိုတဲ့ဟာလေးကိုတခြား view site ကိုထည့်ရမယ်ပြီးလို့ရှိရင် label package ဆိုတာကျတော့အဲ့ဒီဆေးထုတ်လိုက်တဲ့ဟာလေးတွေကို labeling လုပ်ပေးရမယ်ပေါ့နော်တစ်စိတ်တက်ပေးရမယ် stock management ကဘာလဲဆိုလို့ရှိရင်ကိုလက်ကျန်ဆေးတွေက expiry date ကိုကြည့်ရမယ်ပြီးရင် record shortage ဆိုတာဆေးကကုန်တော့မယ်ဆိုလို့ရှိရင်မှားမှာပေါ့နော်ဆေးကုန်တော့မဲ့ဟာလားမကုန်သေးဘူးလားအများကြီးကြံသေးလားဆိုတဲ့ဟာတွေကိုလည်းသိရမယ် customer service ကတော့ great patient လူနာနဲ့အားလို့ရှိရင်လည်း customer နဲ့နှုတ်ဆက်ပေးရမယ်နှုတ်ဆက်ရမယ်ပေါ့နှုတ်ဆက်ပြီးလို့ရှိရင်ဘာတွေလိုအပ်တယ်ဆိုတဲ့ဟာကိုကြည့်ရမယ်ပြီးလို့ရှိရင်ဆေးတွေထွက်လာပြီဆိုလို့ရှိရင်ရှင်းပြပေးရမယ်ဘယ်လိုတောင်းရမယ်ဆိုတဲ့ဟာပေါ့နော် documentation ဆိုတဲ့အပိုင်းမှာဆိုလို့ရှိရင်ဒီ label တွေကိုကောင်းကောင်းတက်ရမယ်ပေါ့နော်ဆေးတွေရဲ့နာမည်တွေကတချို့ဟာတွေကစင်တူလေးတွေရှိတဲ့အတွက်ကြောင့်မလို့ label ကိုရောရောင်ပြီးတော့မှစကလုံးပေါင်းလေးမှားသွားတာနဲ့တခြားဆေးအနေနဲ့ဖြစ်သွားနိုင်တယ်နောက်တစ်ခုကကျတော့ကိုကဒီဟာကိုမပီမတရေးထားတာမျိုးတွေဆိုလို့ရှိရင်လူနာအတွက်တောင်းရမယ့်အချိန်တွေမှားသွားနိုင်တယ်ပြီးရင် logbook entry correctly ဆိုတာကျတော့ဆေးမှတ်တမ်းတွေပေါ့နော်ကိုယ့်ရဲ့ဒီဆေးဆိုင်မှာထားတဲ့မှတ်တမ်းတွေကိုတိတိကျကျရေးပေးရမယ် cleanliness ဆိုတာကျတော့ဒါတနက်ရှင်းထားရမယ်ဟာတွေပေါ့နော်ဘာတွေတန့်ရှင်းရမှာလဲဆိုတော့ကိုယ့်ရဲ့လက်တွေကိုအဓိကထားရမယ်လက်တွေကတန့်ရှင်းနေရမယ်ပေါ့နော်ဆေးအလုံးတွေတချို့ကျတော့ဆေးဘူးတွေကနေထုတ်တဲ့ချိန်ကျလို့ရှိရင်လက်နဲ့ကင်တတ်တယ်ပေါ့နော်အဲ့တော့လက်နဲ့ကင်လို့မရဘူးအဲ့အရာတွေကိုအားစားပေါ့နော်ပြီးရင်အဲ့လိုမျိုးဆေးတွေကိုကင်တော့မယ်ဆိုလို့ရှိရင်လည်းလက်ကိုစီးရမယ်ဆေးဘူးတွေဘာတွေကင်တော့မယ်ပြီးတော့ကိုယ့်ရဲ့လက်ကတခြားပစ္စည်းတွေကင်တာမျိုးတွေဆိုလို့ရှိရင်လက်မှာပိုးတွေပါလာနိုင်တယ်ပေါ့နော်အဲ့တော့ပိုးတွေပါလာတယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ wash hand လုပ်ရမယ်လက်ကိုစီးရမယ်နောက်တစ်ခုကကျတော့လိုအပ်ရင် mask တက်ရမယ်ပေါ့နော်ပြီးရင်ဆေးကောင်တာကိုတန်ရှင်းနဲ့တရထားလာရမယ်responsibility and limitation ဆိုတဲ့နေရာမှာတော့ responsibility ဆိုတာကျတော့တာဝန်ယူမှုပိုင်းပေါ့နော် limitation ဆိုတာကတော့ကန့်သတ်ထားရမယ်ဒါလုပ်လို့မရဘူးဒီဟာလေးကတော့လုပ်လို့မရဘူးဒီဟာကတော့လုပ်ကိုလုပ်ရမယ်ဆိုတဲ့ဟာလေးကိုကွက်ပြပြသိရမှာဖြစ်ပါတယ်။ဘာတွေလဲဆိုရှင်ဒီအပေါ်အဟာလေးကတော့အမှန်ချစ်ထားတယ်အောက်ကဟာလေးကတော့အမှန်ချစ်ထားတယ်ပေါ့နော်အမှန်ချစ်ထားတဲ့ဟာဘာလို့ရမှာလဲဆိုလို့ရှင် prepare label and handle stock ပေါ့နော်pharmacy aid ကလုပ်လို့ရတဲ့ဟာကျတော့ prepare ဆိုတာတော့ပြင်ဆင်ပြီးရယ် label ဆိုတာတော့တစ်စိတ်တွေပါတက်ပြီးရယ်ပေါ့နော်ဘယ်လောက်တောင်းအောင်ဘယ်လိုတောင်းအောင်ဆိုတဲ့ဟာလေးကိုရေးပြီးရယ်ပြီးနောက်တစ်ခုကကျတော့ handle stock ဆိုတာကျတော့ဒီစေးဆိုင်မှာရှိတဲ့ပစ္စည်းတွေဘယ်လောက်ကျန်နေတယ်ဘယ်လိုရှိတယ်ဆိုတာကိုကင်တွယ်ပေးရမယ်ပေါ့နော်ဘာလို့မရတာလဲဆိုတော့ decide prescription ဆိုတာဆရာဝန်ကနေပြီးတော့မှညွှန်ကြားလိုက်တဲ့ဆေးတွေကိုဒီဟာကတော့မလိုဘူးမတောင်းနဲ့လို့ဒီဟာကတော့လိုရတောင်းအောင်မင်းနောက်ထပ်ကိုပို့ပြီးတောင်းရမယ့်ဟာတွေရှိသေးတယ်ဆိုတာမျိုးတွေလုပ်လို့မရအောင်เนาะလုပ်လို့မရပါဘူးပြီး change dose ကတော့ဆေးတောင်းရမယ့်အချိန်ကြီးတွေဆေးရဲ့ပမာဏတွေကို change လို့မရဘူး recommend prescription only drug ဆိုတာကျတော့ပိုးတက်ဆေးတွေဒါမှမဟုတ်လို့ရှိရင်ဆရာဝန်ညွှန်ကြားမှလာပေးရမယ့်ဆေးတွေကိုကိုက recommend လုပ်လို့မရအောင်เนาะrecommend ဒါလေးတောက်တင်တယ်ဒါလေးကတော့တောက်ရမယ်ဆိုတဲ့ဟာမျိုးတွေပို့ပြီးတော့မှလုပ်လို့မရပါဘူးကိုကလုပ်ပေးလို့ရတဲ့ဟာကျတော့ဆရာဝန်ကနေပေးလာတဲ့စီစာအုပ်ထဲမှာရေးလာတဲ့ဟာတွေကိုပဲစီစဉ်ပြီးတော့မှပေးရမှာဖြစ်ပါတယ် dispensing ဆိုတဲ့နေရာမှာပေါ့နော်အရှိမှလည်းပြောတော့တယ်ကိုယ့်ရဲ့တာဝန်က dispensing တာဝန်တစ်ခုပါတယ်ပေါ့နော် dispensing ဆိုတာဘာကြီးလဲဆိုတဲ့ဟာလေးကိုပုံလေးနဲ့ဒီမှာအချမ်းကြီးပြောပြပေးကြမယ်နော်ပထမဆုံးတစ်ခုကစီးစာရွက်ရလာမယ်ပေါ့နော်စီးစာရွက်ရလာမယ်လူနာကဘာတွေတောင်းအောင်လဲဆိုတော့စီးစာရွက်လေးရအောင်အဲကြလို့ရှိရင်ကိုကကြည့်ပြီးတော့မှဆေးတွေကို select medicine ဆိုတာကျတော့ဆေးတွေရွေးပေးရမယ်ပေါ့နော်ဘယ်ဟာလေးကဘယ်လိုဆိုတော့ရွေးပေးရမယ်နောက်တစ်ခုကကျတော့ရွေးပြီးပြီဆိုလို့ရှိရင်ကောက်လုပ်ပေးရမယ်ပေါ့နော်ရေးတွက်ပေးရမယ်ဘယ်နှလားစာလဲတစ်ပတ်စာလားနှစ်ပတ်စာလားအဲ့လိုမျိုးပေါ့နော်တရက်ကို2ကြိမ်တောင်းရမယ်တစ်ပတ်စာဆိုလို့ရှိရင်9နဲ့မြောက်လို့ရှိရင်14လုံးနော်14လုံးပါတဲ့ဟာကိုစီစဉ်ပေးရမယ်ဒါလိုမျိုးပေါ့နော်ကောက်လုပ်ပေးရမယ်ဆိုတော့ပြီးနောက်တစ်ခုကကျတော့အဲ့အရာလေးပြီးပြီဆိုလို့ရှိရင်တော့အိတ်လေးနဲ့ထည့်ရမျိုးဘူးလေးနဲ့ထည့်ရမျိုးဒါမှမဟုတ်လို့ရှိရင်လည်းဒီဆေးရည်ဆိုလို့ရှိရင်ပလင်းနဲ့ထည့်ထားပြီးတော့မှနာမည် label ပေါ့နော်တခြားတက်ပေးရမယ် label ဆိုတာကျတော့ဘယ်လိုချိန်တောင်းရမယ်မနေ့ကထမင်းစားပြီးတောင်းရမှာလား
ဒါမှမဟုတ်ရှင်နေ့လေထမင်းစားပြီးတော့မလားမစားခင်တော့မလားအဲ့လိုမျိုးတွေပေါ့နော်အဲ့ဟာလေးတွေကိုကြည့်ပြီးတော့ရေးပြရမှာဖြစ်ပါတယ် stock management ကကြတော့ stock management ဆိုလို့ရှိရင်ဆရာဘာလို့ဘာလို့ရမှာလဲဆိုတော့ဒီကောင်တာတွေကိုတနင်္ရှင်းထားရမယ်နောက်တစ်ခုကကြတော့ဒီဆေးတွေလက်ကျန်နေတဲ့ expiry date ကိုစစ်ဆေးရမယ် expiry date ကိုစစ်ဆေးရမယ်ဘယ်တော့ကုန်ပါလဲဘယ်တစ်လအတွင်းဆိုကုန်တော့မှာလဲဆိုတဲ့ဟာကိုသိရမယ်ပေါ့နော်ပြီးရင်ဆေးစင်တွေကိုတနင်္ရှင်းထားရမယ်နောက်တစ်ခုကကြတော့ဒီ record တွေပေါ့နော် record stock တွေပေါ့ဘယ်လောက်ကျန်နေလဲကိုယ်တော်ထဲမှာတော့ဘယ်လောက်ကျန်နေလဲအရှိစင်မှာတော့ဘယ်လောက်ကျန်နေလဲအရှိစင်မှာကုန်ပြီးတော့ကိုယ်တော်ထဲမှာကျန်နေသေးလို့ရှိရင်လည်းဒါကအမျိုးတွေမဖြစ်ရဘူးเนาะကိုယ်တော်ထဲမှာလည်းဘယ်လောက်ရှိသေးလဲကို storage ထဲမှာပေါ့ storage ထဲမှာလည်းဘယ်လောက်ရှိသေးလဲဆိုတဲ့ဟာကိုသိရမယ်เนาะ customer service နဲ့ပတ်သက်ပြီးတော့ပေါ့နော်ဟာကွာ customer service တောင်လုပ်ရလားဆိုတဲ့ဟာမျိုးဖြစ်နေမှာဆိုတော့ပေါ့နော်အဓိကတော့လူနာနဲ့ customer နဲ့ကောင်းကောင်းမွန်မွန်ဆက်ဆံနိုင်ရမယ်ရရင်းပြမရှိရဘူးနောက်တစ်ခုကကြောက်ရင်ဒီကြီးနဲ့ပြီးတော့ respect ပေါ့ respect ဆိုတာကျွန်တော်လေးစားရပေါ့နော်သူကြည့်ရတော့မွေးတဲ့ပုံစံပေါက်တယ်ကိုကအရင်ပြောလိုက်အောင်မင်းဆိုတာမျိုးသူကြည့်ရတော့ပတ်စံရှိတဲ့ပုံစံပေါက်တယ်ရိုးသေးလေးပေးလိုက်ပြောလိုက်မယ်ဆိုတဲ့ဟာမျိုးပေါ့နော်လူမျိုးခွဲခြားပြီးတော့ဆက်ဆံတာမျိုးလည်းမရှိရဘူးအားလုံးကိုပြေးကြည့်တင်ဆက်ဆံပေးရမယ်နော်ပြီးနောက်တစ်ခုကကျတော့ protect patient privacy ဆိုတာလူနာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဘယ်သူမှပြန်ပြီးတော့မပြောပြရအောင်ပေါ့နော်ဘယ်သူဆိုတာကျတော့ကိုယ့်ရဲ့ဒီမိသားစုဝင်တွေတငယ်ချင်းတွေအလုပ်ထဲမှာမဟုတ်တဲ့တခြားလူတွေပေါ့နော်အဲ့လိုမျိုးတွေလည်းပြောလို့မရဘူးအဲ့တော့ကိုယ့်ရဲ့အထက်လူကြီး pharmacist တွေပေါ့နော် pharmacist တွေကိုတော့ပြောလို့ရတာပေါ့နော်အဲ့တော့ကိုယ့်ရဲ့အထက်လူကြီးတွေတော့ပြောလို့ရတယ်ကိုနဲ့ဘောနော် level သူရဲ့ဒါမဟုတ်လို့ရှိရင်ကိုကဒီຢာတွေကိုထင်းထင်းဆောက်ရှောက်ရမယ်ဆိုတဲ့အချက်လက်တွေကိုတော့ပြောလို့မရပါဘူးမပြောရအောင်ပေါ့နော် time management ဆိုတာတော့ကိုကအချိန်မီအချိန်မှန်အမြဲတမ်းရောက်ရမယ်စီးဆိုင်ကိုအချိန် duty ရပဲချိန်ဆိုတာကိုကိုကနောက်ကျလို့မရဘူးပေါ့နော်ပြီးတော့အမြဲတမ်းနောက်ကျနေရဆိုရင်လည်းကိုယုံကြည်မှုကမရှိတော့ဘူးပေါ့နော်ပြီးရင်နောက်ဆုံးတစ်ခုကတော့ report honestly ပေါ့နော်ကိုကမှားသွားတယ်အမှားလုပ်လိုက်တာမျိုးတစ်ခုဆိုလို့ရှိရင်လည်းမှားကြောင်းကိုဝန်ခံရမယ်ပေါ့နော်မဟုတ်ဘူးကွာဒါကကိုအမှားမဟုတ်တဲ့ပုံစံမျိုးဖုံးကွယ်ပြီးတော့နေတာကအပြစ်ဖို့ကြီးရယ်နော် documentation နဲ့ပတ်သက်တဲ့ဟာတွေကတော့ဒီစာရွက်စာတမ်းအနေနဲ့ပတ်သက်ပြီးထိန်းသိမ်းရမယ့်ဟာကတော့ level တွေကိုကောင်းကောင်းမွန်ထူရမယ်ဆိုတဲ့ခဏပြောရနော်နောက်တစ်ခုကကျတော့ log and entry ဆိုတာကိုယ့်ရဲ့စီးဆိုင်မှာရှိတဲ့မှတ်တမ်းတွေကိုကောင်းကောင်းမွန်ရေးရမယ်တချို့ကျတော့လည်းကွန်ပျူတာနဲ့မှတ်တမ်းတွေထားတယ်တချို့ကျတော့လည်းစာအုပ်နဲ့မှတ်တမ်းထားတယ်ပေါ့နော်အဲ့တော့ဘာပဲနေနေအဆင်ပြေအောင်ချုံမွေးအောင်ကောင်းကောင်းမွန်လုပ်ပေးရမှာဖြစ်ပါတယ်ပြီး stockers ကကျတော့ဒီ store မှာဆိုလို့ရှိရင်တော့ဘယ်လောက်ရှိတယ်နောက်ထပ် store တစ်ခုမှာဆိုရင်တော့ဘယ်လောက်ရှိတယ်ဆိုတဲ့ဟာတွေကိုအဆင်ပြေနဲ့အမြဲတမ်းမှတ်တမ်းတင်ပေးထားမှာဖြစ်ပါတယ်တန်ရှင်းတဲ့နေရာမှာတော့ပထမဆုံးသိရမှာ one channel လောက်ရမယ်အမြဲတမ်းလက်ကိုစေးရမယ်ဒါမှမဟုတ်လို့ရှိရင်လည်းလက်မစေးဘူးဆိုလို့ရှိရင်ဒီအရက်ပြန်နဲ့ဒီ sanitizer ပေါ့နော် sanitizer တွေကိုသုံးလို့ရတယ်နောက်တစ်ခုကကျတော့လိုအပ်ရင် mask တက်ရမယ်လိုအပ်ရင်နှာခေါင်းစည်းတက်ရမယ်ပေါ့နော်ပြီးရင်ကိုယ့်ရဲ့ဒီစီးဆိုင်နဲ့ပတ်ဝန်းကျင်ဒါမှမဟုတ်ရှင်စီးကောင်းတာတွေကိုတန်ရှင်းစွာထားရမှာဖြစ်ပါတယ်ဒီ lesson အနေနဲ့ summary ချုပ်လိုက်တယ်ဆိုလို့ရှိရင်ကိုကအကူပဲလားပေါ့နော်ကိုကကူညီတဲ့လူပဲလားဒါမှမဟုတ်ရှင်ဘေးနားနေကူတဲ့လူပဲလားဆိုတာထက်ဆိုင်ပေါ့နော်ကိုကဒီရိုးဒီမှာဝန်ထမ်းတန်ရှင်းဝန်ထမ်းဒါမှမဟုတ်ရှင်လည်း helper အနေနဲ့ထပ်ကိုပို့ပြီးတော့မှမြင်ပါတယ် pharmacy aid ဆိုတာဘာလဲဆိုလို့ရှိရင် they are the head of safe dispensing ဆိုတာကျတော့ဒီဆေးတွေကိုဖြန့်ပေးတဲ့တေချာလေးပေါ့နော်လူနာတွေကိုထည့်ပေးတဲ့လုပ်ပေးတဲ့နေရာမှာတကယ်အရေးပါတယ်လူပဲနော်အဲ့တော့ pharmacist aid တွေကကျတော့ဒီလိုမျိုးဆေးတွေကို pharmacist ကနေပြီးတော့ဒီဆေးတွေစီစဉ်ပေးလိုက်တယ်ဆိုလို့ရှိရင် pharmacist aid အနေနဲ့ဆိုလို့ရှိရင်ဒီဟာတွေကိုတခြားထည့်ပေးတဲ့ labeling ကောင်းလုပ်ပေးရလူနာတွေကောင်းမွန်ပေးရဆိုရင်လူနာတွေစိတ်ကျဉ်တဲ့မှုနဲ့ရှိတယ်ဒီဆေးဆိုင်ကအရင်ကောင်းတာပဲဆိုတော့သူတို့ရဲ့ဒါဝယ်ခြင်းတဲ့နှုန်းမှာပို့ပြီးတော့မြင့်တက်လာတယ်ပေါ့နော်အဲ့တော့ဒါကြောင့်မလို့ကိုကကောင်းကောင်းမွန်မွန်ဒီဆေးကိုထည့်ပေးရမျိုးလေးပဲလုပ်ပေးရမျိုးတနည်းရှင်းထားမျိုးကကိုယ့်ရဲ့တာဝန်ဖြစ်ပါတယ်နောက်ထပ် lesson တစ်ခုကကြတော့ GPP လို့ခေါ်တဲ့ good pharmacy practice ပေါ့နော်ဆေးဆိုင်ကောင်းတစ်ခုရဲ့အလေးအကျင့်တွေပေါ့အဲ့ဒါတွေကိုပြောပြတော့မှာဖြစ်ပါတယ်WHO ထုတ်ပြန်ထားတဲ့ GPP အကြောင်းကိုအကျဉ်းချုပ်အနေနဲ့နောက်ထပ် lesson တစ်ခုမှာပြောပြသွားမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ work ethic လို့ခေါ်တဲ့အလုပ်ထဲမှာရှိရမယ့်ကျင့်ဝတ်တွေကိုပြောပြသွားမှာဖြစ်ပါတယ်
အဲ့တော့နောက်ထပ် lesson တစ်ခုမှာပြန်တွေ့ကြပါဘောနော်